နေစတင်ဖို့ဆိုရင်ဘယ်လိုလက်တော်မျိုးရွေးချယ်ရမလဲဆိုတာကိုပြပြပေးသားပါပါ။လက်ရှိအချိန်မှာတင်နန်းတော်တော်များများနဲ့အကြောင်းတွေကအွန်လိုင်းအနေပြီးတော့စာတင်ကြရများပါတယ်။ညီမတို့အနေနဲ့လည်းတင်နန်းနေပါတယ်တက်မယ်ဆိုလို့ရှင်အွန်လိုင်းအနေရှာတက်ကြရများပါတယ်။ဒီလိုအွန်လိုင်းအနေစာတင်ကြတဲ့အထက်ရမှာတချို့ကဖုန်းနဲ့တင်ကြရရှိသလိုလက်တော့ဒါမှမဟုတ်တက်ဘလက်နဲ့လည်းတင်ကြရရှိပါတယ်။အဲဒီသုံးမျိုးတည်းကမှညီမကိုရွေးချယ်ခိုင်းမယ်ဆိုရင်တော့လက်တော့ပဲရွေးချယ်ပြန်ပါပါ။ဘာကြောင့်လဲ။ဘာဖြစ်လို့လဲဆိုတော့ screen size ကြီးလို့ presentation တွေဆရာတင်တဲ့စာတွေကိုရှင်းရှင်းလင်းလင်းမြင်ရမယ်။နောက်ပြီးတော့ကိုတင်နေတဲ့စာရည်နဲ့ပတ်သက်တာတွေကိုလည်းထပ်ရှာခြင်းနဲ့ဆိုရင်အလွယ်တကူရှာလို့ရပါသေးရဲ့။ note တွေကိုလည်းအလွယ်တကူမှတ်လို့ရပါသေးရဲ့။ assignment တွေအင်ဇာရီလောက်ခိုင်းရင်လည်း laptop နဲ့ကအလွယ်တကူလုပ်လို့ရရဲ့လေ။ပြီးတော့အပြင်သွားရင်သုံးဖို့လိုတဲ့အခါတွေမှာလည်း laptop နဲ့ကကွတ်တီပါပဲ။ဆိုတော့ပထမဆုံးအနေနဲ့စဉ်းစားရမှာကသူ့ရဲ့ဈေးနှုန်းပါ။ဒီချက်ကအရေးကြီးဆုံးဖြစ်မယ်လို့ထင်ပါတယ်။လက်ရှိငွေသေးတွေကြောင့်အရင်တုန်းက6သိန်းကျော်ပေးရတဲ့လက်တော်တွေကအခုအချိန်မှာ10သိန်းနောက်ကန်နေပါပြီ။အခုမှလက်တော်စသုံးမယ်။အခုမှစာစတင်ရမှာဆိုတဲ့သူတွေနဲ့ငွေလည်းအများကြီးမသုံးချင်သေးဘူးဆိုတဲ့သူတွေအတွက်ကတော့အခုလက်ရှိဈေးနဲ့ဆိုရင်10သိန်းဝန်းကျင်လက်တော်လေးတွေကသုံးလို့အဆင်ပြေပါတယ်။အရင်ကောင်အရင်သွက်နေတဲ့ထဲမှာမပါပါနဲ့။စာတင်ဖို့အတွက်ဆိုလို့ရှိရင်ကောင်းကောင်းသုံးပြလို့ရပါတယ်။အဲ့လိုမှမဟုတ်ဘူးငွေလက်တက်နိုင်တယ်ပိုကောင်းတယ်လေလိုချင်တယ်ဆိုတဲ့သူတွေအတွက်ကတော့55သိန်းဝန်းကျင်လက်တော်လေးတွေကပို့ပြီးတော့အဆင်ပြေပါတယ်မိတ်ဆွေတို့လည်းသိတဲ့အတိုင်းပါပဲကွန်ပျူတာပစ္စည်းတွေဆိုတော့ကငွေပို့သုံးနိုင်တယ်ပိုကောင်းလေပို့မြန်နေပါပဲနောက်ထပ်ရေးကြည့်တဲ့အချက်ကတော့ screen အရွယ်စားပါလက်တော်တွေမှာကအများအပြင်14လက်မနဲ့ 15.6 လက်မဆိုပြီးတော့လာတာများပါတယ်အပြင်သောပါညာတည်သွားခြင်းနဲ့ဆိုလို့ရှိရင်တော့14လက်မ site ကိုရေးချင်ရမှာဖြစ်ပြီးတော့screen ကြီးကြီးနဲ့ကြည့်ခြင်းနဲ့ဆိုလို့ရှိရင်တော့ 15.6 လက်မကိုရေးချင်ရမှာပါဒီဇိုင်းပိုင်းနေနေရတော့ပါလီကောင်းလေးပါပဲဒါမှအပြင်သွားပါညာတည်သွားတဲ့အခါမှာပေါ့ပေါ့ပါပါနဲ့တည်ရတာအဆင်ပြေမှာပါမဟုတ်ရင်လက်တော်ကိုတည်ရတာ၄ဒါနဲ့တင်ကိုအဆင်မပြေဖြစ်ရပါတယ်Memory လို့ခေါ်တဲ့ storage ပိုင်းကတော့256လောက်သုံးရင်အဆင်ပြေတဲ့အထက်မှာပါပါတယ်။စာတင်တဲ့ဖိုင်လေးတွေတိမ့်မယ်၊ကျန်တဲ့ဖိုင်လေးတွေတိမ့်မယ်ဆိုလို့ရှိရင်တော့256လောက်ကလုံလောက်တဲ့အထက်မှာပါပါတယ်။ဒါပေမဲ့ကိုက online နေပြီးတော့ video လေးတွေလည်း down မယ်၊ကျန်တဲ့ဖိုင်လေးတွေလည်းတိမ့်အောင်မယ်ဆိုလို့ရှိရင်တော့512လောက်သုံးမှပို့ပြီးတော့အဆင်ပြေမှာပါ။တခွတော့ရှိပါတယ်။ memory များသောအားနဲ့ဈေးနှုန်းများသောအားလည်းသိရပါမယ်။နောက်တစ်ခုကတော့ RAM ပါ RAM ဆိုတာက laptop ကိုမြန်ဆန်စေဖို့အတွက်အရေးပါတဲ့အစိပ်ပိုင်းတစ်ခုပါပဲဥပမာ Zoom သုံးမယ် Chrome လိုမျိုး browser ဖွင့်ထားမယ် Excel စသဖြင့် software အများကြီးသုံးတတ်တဲ့သူဆိုလို့ရှိရင်တော့ RAM များလေးကောင်းလဲပါပဲပုံမှန် online နေစသင်မယ်ဆိုလို့ရှိရင်တော့ RAM 4လောက်ပဲသုံးရင်အဆင်ပြေပါတယ်ပုံမြန်ခြင်းနဲ့ပုံကောင်းခြင်းနဲ့ဆိုလို့ရှိရင်တော့ RAM 8လောက်တော့အနည်းဆုံးသုံးပေးသင့်ပါတယ်နောက်ထပ်အရေးကြီးတာတစ်ခုကတော့ကွန်ပျူတာတစ်လုံးရဲ့အုံနောက်လို့ဆိုရမယ် CPU ပါစာတင်ဖို့အတွက်ပဲတည်တံ့တော့မယ်ငွေလည်းအများကြီးမသုံးချင်ဘူးဆိုလို့ရှိရင်တော့ Celeron နဲ့ Pentium ပဲပါတဲ့ laptop မျိုးကိုရွေးချယ်လို့ရပါတယ်နည်းနည်းတော့မတော်ဘူးပေါ့နော်ဒါပေမဲ့ဈေးနှုန်းကလည်းတက်တာပါတယ်ပုံမြန်ပုံကောင်းချင်တယ်ဆိုလို့ရှိရင်တော့ i3 i5 i7 တို့ပါတဲ့ laptop မျိုးကိုရွေးချယ်သင့်ပါတယ်ဒါပေမဲ့ဈေးနှုန်းကတော့ပိုကြည့်သွားမှာပါနောက်ထပ်ကြည့်ရမယ့်အချက်ကတော့ဘက်ထရီလိုက်ပါပုံမှန်မီးမမှန်လာတဲ့အချိန်ဆိုရင်ဘက်ထရီကပြဿနာမရှိပေမဲ့မကြာခဏမီးပြတ်တဲ့အချိန်မျိုးမှာဆိုရင်ဘက်ထရီကအရေးကြီးလာပါပြီအ ਨੇ ဆုံးတော့၄နိုင်လောက်ခံတဲ့လက်တော်မျိုးကိုရွေးချယ်သင့်ပါတယ်အခုနောက်ပိုင်းလက်တော်အစ်စ်တော်တော်များများကအ ਨੇ ဆုံး၄နိုင်လောက်တော့ခံပါတယ်နောက်ဆုံးတစ်ခုကတော့အမျိုးအစားပါလက်တော့ကိုစိုင်းနေမှာသွားဝယ်တဲ့အခါမှာဘယ်အမျိုးအစားပဲဝယ်ဝယ်အကောင်လုံးကကောင်းတယ်ပဲပြောကြပါလိမ့်မယ်အဓိကဘာကြည့်တင်တယ်လဲဆိုတော့အမကံဘယ်လောက်ပါလဲအပူပစ္စည်းပေါ်နိုင်တဲ့အမျိုးအစားလားစားပွဲဌာနကရောမြန်မာနိုင်ငံမှာရှိရလားစသဖြင့်အချက်တွေကိုကြည့်ပြီးတော့ရွေးချယ်သင့်ပါတယ်နာမည်ကြီးတဲ့ brand တွေကတော့ HP, Lenovo, Asus, Dell, Acer, Gemba စတဲ့ brand တွေပဲဖြစ်ပါတယ်အခုနောက်ပိုင်း laptop company တော်တော်များများလည်း online အနေနဲ့စသင်ဖို့အဆင်ပြေတဲ့ laptop တွေကိုပဲထုတ်လွှင့်ဆက်ပေးနေရပါဒါလို့ဆိုရင် online learning အတွက်ကိုယ်နဲ့သင့်တော်တဲ့ဘယ်လို laptop အမျိုးအစားများကိုရွေးချယ်ရမလဲဆိုတာကိုအလုံးလေးသိလောက်ပြီလို့ထင်ပါတယ်ဒီ laptop လေးတွေကိုဝယ်ယူအားပေးချင်တယ်ဆိုရင်တော့ညီမတို့ရဲ့ ACD Mobile and Computer Center မှာလာရောက်ဝယ်ယူအားပေးလို့ရရည်လို့သတင်းကောင်းပိုင်းနဲ့ပဲဒီဗီဒီယိုလေးကိုအဆုံးသတ်လိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်